ုပ်ပုံတဲ့အစအဦးမတိုင်ခင်မှာကလေးကရှိတော်မူတဲ့ခရစ်တော်ယေရှုအကြောင်းကဗာကြီးရဲ့အစအဦးဆုံးအချိန်ကာလမစခင်မှာကလေးကဖျားသခင်ဆိုတာရှိတယ်။သခင်ယေရှုခရစ်တော်ဟာလည်းပဲဖျားသခင်နဲ့အတူရှိတော်မူတယ်ဖျားသခင်ဆိုတာဘယ်လိုပုံပန်းတရံရှိကြောင်းကိုသခင်ယေရှုကကျွန်ုပ်တို့ကိုပေါ်ပြတော်မူပါတယ်။ကျမ်းစာထဲမှာယေရှုခရစ်ဟာလောကရဲ့အသက်နဲ့အလင်းဖြစ်တယ်။ဘာကြောင့်လဲဆိုရင်သခင်ယေရှုကလူတွေကိုထာဝရအသက်ပေးလို့ဖြစ်တယ်။ဖျားသခင်စီသွားရလမ်းကိုလည်းသခင်ယေရှုကပဲလမ်းညွန်ပေးထားပါတယ်။ရုပ်ပုံနဲ့ဖျားသခင်ကအရာခတ်သိမ်းကိုဖန်ဆင်းခြင်းအစအဦးမှာသခင်ယေရှုဟာဖျားသခင်နဲ့အတူရှိတော်မူတယ်သူဟာအရာခတ်သိမ်းကိုလည်းဖန်ဆင်းပြီးလောကမှာရှိတဲ့တိရစ္ဆာန်တွေနဲ့လူတွေကိုလည်းဖန်ဆင်းတယ်သူဖန်ဆင်းတဲ့ပထမဦးဆုံးလူယောက်ျားနဲ့လူမိန်းမတို့ကိုအာဒံနဲ့ဧဝါလို့ခေါ်တယ်အဲ့ဒီချိန်တုန်းကလောကမှာဖျားနာခြင်းနဲ့တေခြင်းတွေမရှိခဲ့သေးဘူးဝမ်းနေခြင်းစိုးသွမ်းခြင်းတွေလည်းမရှိခဲ့သေးဘူးပေါ့အရာခတ်သိမ်းဟာတိတ်ပြီးကောင်းမွန်တင့်တယ်ခဲ့ပါတယ်ရုပ်ပုံ3စာရမဏကအာဒံနဲ့ဧဝကိုသွေးဆောင်ခြင်းဖျားသခင်ဟာအာဒံနဲ့ဧဝတို့ကိုလှပတဲ့ဥယျင်ထဲမှနေစေပြီးစားတောက်ဖွဲ့ကောင်းတဲ့အရာအလုံးကိုပေးထားခဲ့တယ်ဒါပေမဲ့အပင်တပင်ရဲ့အတီးကိုမစားရဘူးလို့မှားထားတော်မူတယ်။အဲဒီနောက်ဖျားသခင်ဖန်ဆင်းတဲ့အရာတွေထဲကတဦးကသူ့ကိုပုံကန်ခဲ့တယ်။သူ့ရဲ့နာမည်ကတော့စာတန်ဖြစ်တယ်။ဒီနေ့တော့စာတန်ဟာအာဒံနဲ့ဧဝစီကိုရောက်ရှိလာတယ်။သူကလှပတဲ့မွေးနဲ့တူပြီးအာဒံနဲ့ဧဝကိုမုတာစကားပြောတဲ့အခါသူတို့ကလည်းယုံကြည်ကြတယ်။ဒီရုပ်ပုံထဲမှာသူတို့ဟာဖျားသခင်ကမစားရဘူးလို့တားမြစ်ထားတဲ့အသီးကိုစားနေကြတာတွေ့ရပါတယ်။အာဒံနဲ့ဧဝကိုဖျားသခင်စကားနားမထောင်ဖို့နဲ့ပုံကန်ဖို့စာတန်ကသွေးဆောင်ခဲ့တယ်။ရုပ်ပုံလေးအာဒံနဲ့ဧဝကိုနှင်ထုတ်ခြင်းအဲ့ဒီချိန်ကစပြီးလူယောက်ျားနဲ့လူမိန်းမတို့ဟာဖျားသခင်နဲ့ကင်းကွာသွားခဲ့ကြတယ်သူတို့ဟာစာတန်ရဲ့လမ်းစဉ်ကိုလိုက်လျှောက်ကြတယ်။ဖျားသခင်ကလည်းအာဒံနဲ့ဧဝကိုအဝေးကိုနှင်ထုတ်လိုက်တယ်။ဒါကြောင့်သူတို့ဟာတိတ်ပြီးလှပတဲ့ဥယင်ကိုခွဲခွာခဲ့ရကြတယ်။သူတို့အသက်တာမှာခက်ခဲမှုတွေကြုံတွေ့ရပြီးဝမ်းနည်းခြင်းနဲ့တည်ခြင်းတွေဆိုတာဒီလောကထဲကိုဝင်ရောက်လာရတော့တယ်။ဖျားသခင်ဟာသူဖန်ဆင်းထားတဲ့အရာတွေကိုတိတ်ချစ်လွန်းလို့အဲ့ဒီအရာတွေအတွက်အစီအစဉ်များလုပ်ပေးပါတယ်။သူ့မှာအကြံစီတွေရှိတယ်။ဖျားသခင်ရဲ့အစီအစဉ်ကတော့စာတန်ရဲ့မကောင်းမှုနဲ့တည်ခြင်းကနေလူသားတွေကိုကယ်တင်ဖို့ဖြစ်တယ်။ရုပ်ပုံကအာဗြဟံကိုပေးတဲ့ဖျားဂရိတော်အကြောင်းလူသားတွေဟာမြေကြီးပေါ်မှာပြန့်နှံ့ကြပေမဲ့ဖျားသခင်ကိုမေ့ပစ်လိုက်ကြတယ်။ဖျားကိုနားမခံချင်နားမထောင်ချင်ကြဘူး။ဒါပေမဲ့ဖျားသခင်ကိုနားထောင်လိုက်လျှောက်တဲ့သူတဦးတော့ရှိတယ်။သူ့နာမည်ကတော့အာဗြဟံလို့ခေါ်ပါတယ်။အာဗြဟံနဲ့သူ့ဇနီးဆာရဲဟာအသက်ကြီးပေမဲ့သားသမီးမရှိကြဘူး။ဒီပုံမှာအာဗြဟံကိုမြင်နိုင်ပါတယ်။တညာတော့ဖျားသခင်ကအာဗြဟံကိုဘလို့ပြောတယ်လဲဆိုရင်ကောင်းကင်ကိုကြည့်ပြီးကျဲတွေကိုရေတွက်ကြည့်ပါတင့်အမျိုးအွယ်ဟာလည်းအဲ့ဒီလိုပဲဖြစ်လိမ့်မယ်လို့ပြောခဲ့တယ်ပြီးတော့တင့်သားတွေအားဖြင့်လူတွေကိုကောင်းကြီးပေးမယ်တဲ့အာဗြဟံကလည်းထာဝရဘုရားကိုယုံကြည်တယ်အာဗြဟံအသက်တရားပြည့်တဲ့အခါဘုရားသခင်ကအာဗြဟံနဲ့ဆာရာကိုတကယ်ပဲသားတစ်ယောက်ပေးခဲ့ပါတယ်ရုပ်ပုံ6ဇာခရီနဲ့ကောင်းကင်တမန်အကြောင်းဒီပုံဟာနှစ်ပေါင်းတရာတော်ကြာကျော်တုန်းကဖြစ်ပစ်ခဲ့တဲ့အရာကိုဖော်ပြထားပါတယ်အာဗြဟံနဲ့သူ့သားများဟာတည်သွားကြပြီဖြစ်တယ်အ
အာဗြဟံသေးပြီးနှစ်ပေါင်းများစွာကြာတဲ့နောက်မှာဖျားသခင်ဟာသူ့ရဲ့တမန်ကိုကောင်းကင်ကနေဣသေလနိုင်ငံကိုဆေလွတ်ခဲ့တယ်။အဲ့ဒီတမန်ကိုကောင်းကင်တမန်လို့ခေါ်ပြီးဣသေလနိုင်ငံမှာရှိတဲ့ဂျေရုဆလင်မြို့ကိုဆေလွတ်ခဲ့တယ်။ဂျေရုဆလင်မြို့မှာလူများကဖျားသခင်ကိုကိုးကွယ်တဲ့ဗိမာန်တော်ကြီးရှိတယ်။ အဲ့ဒီပိမှန်တော်မှာဇာခရီးလို့ခေါ်တဲ့အသက်ကြီးတဲ့ယေဘုဟိတပါးရှိတယ်။သူ့မှာသားသမီးမရှိဘူး။ဇာခရီးဟာပိမှန်တော်ထဲဆုတောင်းနေတော့ကောင်းငင်တမန်သူ့စီရောက်ရှိလာတယ်။ဒီပုံထဲမှာကောင်းငင်တမန်ပြောနေတာကကြောက်ရွံ့ခြင်းမရှိနဲ့တင့်ခင်ပွန်းအလိရှဘက်ဟာသားရောဟန်ကိုဖွားမြင်လိုက်မယ်။အဲ့ဒီသားဟာထာဝရဘုရားရှိတော်မှာကြီးမြတ်တဲ့သူဖြစ်လိမ့်မယ်။ပြီးတော့အရေးကြီးတဲ့ဘုရားသခင်
ာပေါ်ထွင်းလာတော်မူတယ်။သူ့နာမည်ကတော့မာရီလို့ခေါ်ပါတယ်။မာရီဟာပြိုကညာဖြစ်တယ်။ကောင်းကင်တမန်ကမာရီစီကိုတင်းဟာတားယောက်ကြောင်းကိုဖွားမြင်ရလိမ့်မယ်။တန်ရှင်သောဝိညာဉ်တော်ဟာတင်းရဲ့အပေါ်မှာတက်ရောက်တော်မူပြီးအဲ့ဒီတားဟာလည်းဖျားသခင်ရဲ့တားတော်လို့ခေါ်ဝေါ်ရလိမ့်မယ်လို့ပြောခဲ့ပါတယ်။ယုတ်ပုံရှစ်ကောင်းငင်တမန်နဲ့ယောသတ်အကြောင်းမာရီဟာယောသတ်နဲ့ထိမ်းမြားလက်ထပ်ဖို့စိတ်ဆက်ထားတဲ့လူဖြစ်တယ်။သူဟာအာဗြဟံအမျိုးကနေဆင့်သက်လာတဲ့သူဖြစ်တယ်။ဒါပေမဲ့မာရီဟာပရိသတ်ရေကိုဝင်ရှိတဲ့အတွက်ယောသတ်ကလက်မထပ်တော့ဘူးလို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်ကောင်းငင်တမန်ကယောသတ်အိမ်မက်ထဲမှာထင်ရှားလာပြီးတင်းရဲ့ခင်မွန်းမာရီကိုထိမ့်သိမ်းရမှာကိုမစိုးရိမ်နဲ့ဒီပရိသတ်ရေဟာတန်ရှင်းတဲ့ဝိညာဉ်တော်ကြောင့်ဖြစ်တယ်။တားယောက်ျားကိုဖွားမြင်လိမ့်မယ်။အဲရီတားဟာမိမိလူတို့ကိုအပြစ်ကကယ်ချွတ်မဲ့သူဖြစ်တဲ့အတွက်သူ့နာမည်ကိုယေရှုလို့မှဲ့ရမယ်လို့ပြောလိုက်ပါလေ။ယေရှုဆိုတဲ့နာမည်ရဲ့အနှစ်အဓိပ္ပာယ်ကတော့ကယ်တင်ရှင်လို့ဆိုလိုတာဖြစ်ပါတယ်။ယုတ်ပုံကိုသခင်ယေရှုမွေးဖွားခြင်းယောသတ်ကမာရိကိုလက်ထပ်ပြီးတော့သူမကိုဘဲလံမျိုးကိုခေါ်ဆောင်သွားတယ်။ဘာကြောင့်လဲဆိုတော့ယောသတ်အမျိုးအနွယ်ဆင့်သက်လာတဲ့ဒေသဖြစ်လို့ပါပဲ။အဲ့ဒီဘဲလံမျိုးကိုလူပေါင်းများစွာရောက်ရှိကြတယ်။ယောသတ်နဲ့မာရိဟာတဲခိုရနေရမရနိုင်တော့လို့နွားတင်းကုတ်ထဲမှာသခင်ယေရှုကိုဖွားမြင်ခဲ့ရပါတယ်။ယုတ်ပုံ30တိုးထိန်များနဲ့ကောင်းငင်တမန်များအကြောင်းဘဲလင်ရဲ့အပြင်ဖက်တောအရက်မှာသိုးထိန်တွေရှိနေကြတယ်။အဲဒီညမှာသူတို့ရဲ့သိုးတွေကိုစောင့်ရှောက်နေကြတော့ချက်ချင်းပဲကောင်းငင်တမန်တွေဟာသူတို့အနားမှာပေါ်လာကြတယ်။ကောင်းငင်တမန်တပါးကလည်းကြောက်ရွံ့ခြင်းမရှိကြနဲ့။တရင်ကောင်းကိုငါဒီတင်တို့အားကြားပြောရ၏။လူအပေါင်းတို့အတွက်ဖြစ်၏။ယနေ့တွင်ဒါဝိဒ်၏မြို့၌ကယ်တင်ရှင်ကိုဖွားမြင်ပြီလို့ပြောကြားခဲ့ပါတယ်။ယုတ်ပုံ17သိုးထိန်များကလူငယ်တော်ယေရှုကိုသွားတွေ့ကြခြင်းသိုးထိန်များဟာချက်ချင်းပဲဘဲလံမျိုးကိုသွားခဲ့ကြတယ်။ကောင်းကင်တမန်ပြောတဲ့အတိုင်းပဲသူငယ်ယေရှုကိုမာရိနဲ့ယောသတ်တို့နဲ့အတူတွေ့ခဲ့ကြတယ်။ဒီသိုးထိန်တွေဟာပညာမရှိကြပေမဲ့ဒီကလေးငယ်လေးဟာထူးခြားတဲ့ကလေးဖြစ်ကြောင်းကိုသိမှတ်ကြတဲ့အတွက်ဖျားသခင်ကိုအံ့ဩချီးမွမ်းကြတယ်။ယုတ်ပုံ12ရှုမောင်ကသခင်ယေရှုနဲ့ပတ်သက်ပြီးပရောဖက်ပြုခဲ့ခြင်းမာရိနဲ့ယောသတ်ဟာသူငယ်ယေရှုကိုဂျေရုဆလင်မြို့မှာဆောင်သွားကြတယ်သူကိုထာဝရဘုရားစီမှာဆက်ကပ်ခြင်းကြတယ်အဲ့ဒီအချိန်မှာဗိမာန်တော်မှာရှုမောင်လို့ခေါ်တဲ့အဖိုးအိုတယောက်ရှိတယ်ဘုရားသခင်ဟာသူ့လူတွေကိုကယ်တင်ဖို့ယေရှုခရစ်တော်ကိုဒီလောကကိုဆင်းလွတ်မဲ့အကြောင်းကိုသိထားနှင့်တဲ့သူဖြစ်တယ်ရှုမောင်ဟာအဲ့ဒီအရာကိုမျှော်လင့်နေတဲ့သူလည်းဖြစ်တယ်။ရှုမောင်ကသူငယ်တော်ယေရှုကိုလက်နဲ့ချီးပြီးထာဝရဘုရားကိုရောဆေလွတ်တဲ့ဂေတင်ရှင်သခင်ကိုကျွန်ုပ်ဟာကိုမျက်စိနဲ့မြင်ရပါပြီ။လူမျိုးမျိုးတို့ကိုလင်းစေပြီးဣသရေလအမျိုးကိုချီးမြှောက်တဲ့သူဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။
Prophet ma Anna ga le ဧရီ သူငယ်ကို မြင်ခဲ့ရတယ်. ဒီ သူငယ်ဟာ လူများကို ကယ်တင်ဖို့ ရောက်ရှိလာခြင်းဖြစ်တယ် လို့ ပြောခဲ့ပါတယ်. ယေရှုဟာ ဖျားသခင် ဂရိပေးထားတဲ့ ခရစ်တော် ဖြစ်ကြောင်း ရှုမောင်နဲ့ အန်နာတို့က နားလည် သဘောပေါက်ခဲ့ကြတယ်. ယုတ်ပုံ 23 ပညာရှိတို့ ရောက်ရှိလာခြင်း. မာကု ပညာရှိတို့ဟာ အရှေ့ပြည်ကနေ ဘက်လင်မြို့ကို ရောက်ရှိလာကြတယ်. သူတို့က Aku mwe pwa re yuda shimbiyen bema shi dele. Ashe bi ma tuye jeji go ngaro miya lo pudre buzo bo yao shi la ra pshete lo miya miyan pyo so jare. Turo ha belle miyo ati je go lai sha ja lo yeshu go dwe ja ya re. Turo pa la re osa banda ne pyesirwe ne buzo sita ja bi tungero go go gwe ja ba re. Ide la shimbiyen ha herod men pshete. သူဟာပညာရှိတို့ရောက်ရှိလာကြောင်းကြားသိရတဲ့အခါတိတ်ဆိတ်ဆိုးသွားတယ်။ယေရှုကိုတတ်ချင်နေတယ်။ဒါပေမဲ့ကောင်းငင်တမန်ကမာရိနဲ့ယောသက်ကိုသတိပေးတဲ့အတွက်ယေရှုကိုဆောင်ယူပြီးအဲဂုတ်တုပြည်ကိုထွက်ပြေးသွင်းရှောင်ခဲ့ကြတယ်။ဟဲရိုမင်းကြီးတေဆုံးတဲ့အထိအဲဒီအဲဂုတ်တုပြည်မှာပဲနေပြီးနောက်ဣသေလပြည်ကိုပြန်လာပြီးနာဇရက်မြို့မှာနေထိုင်ခဲ့ကြတယ်။ ယုတ်ပုံစလေးသူငယ်ယေရှုဘိမှန်တော်၌နေခဲ့ခြင်း။ယေရှု12နှစ်ရှိတဲ့အခါမာရိနဲ့ယောသတ်ဟာဂျေရုဆလင်မြို့ဘိမှန်တော်ကိုခေါ်ဆောင်သွားကြတယ်။သူငယ်တော်ဟာယေဘရဟိတ်တွေနဲ့တရားဆွေးနွေးကြတယ်။ဖျားသခင်ရဲ့အကြောင်းကိုတော်တော်သိထားလို့တော်တော်အံ့ဩသွားကြတယ်။ ဖျားသခင်ဟာသူ့ရဲ့ခမဲတော်အမှန်ဖြစ်ကြောင်းသူသိတယ်။ယေရှုဟာလည်းအစဉ်အတိုင်းကြီးထွားပြီးဖျားသခင်ရှေ့လူတို့ရှေ့မှာမျက်နှာရတော်မူတယ်။ပုံစံ၅နှစ်ချင်းဆရာယောဟန်ရဲ့တရားဒေသနာ ယေဘရဟိတ်ဇာခရိမှာတာယောဟန်ရှိပြီဖြစ်ကြောင်းကိုမှတ်မိပါလိမ့်မယ်။ပုံ၆ကိုကြည့်ပါ။သူဟာကြီးပြင်းလာတဲ့အခါကြီးမြတ်တဲ့ပရောဖက်တစ်ပါးဖြစ်လာတယ်။သူဟာတောထဲမှာနေတယ်။သူ့ရဲ့သွင်သင်ဟောပြောချက်တွေကိုနားထောင်ဖို့လူတွေသူ့စီမှာများကြီးလာကြတယ်။ဖျားသခင်ကသူတို့ကိုကယ်တင်ဖို့တူဦးဦးကိုဆယ်လွတ်မယ်လို့သွင်သင်ဟောပြောတယ်။သင်တို့အပြစ်ကိုနောင်တရပြီး ပြန်လှည့်ရမယ်လို့လည်းသတိပေးဟောပြောခဲ့တယ်။ယောဟန်ဟောပြောတာကိုယုံကြည်တဲ့လူတွေကဗတ္တိဇံခံကြတယ်။ဗတ္တိဇံဟာအပြစ်နောင်တရပြီးဖျားသခင်ရဲ့လမ်းစဉ်ကိုလိုက်လျှောက်ခြင်းကိုပုံဆောင်ပါတယ်။ယုတ်ပုံ၁၆သခင်ယေရှုဗတ္တိဇံခံခြင်း ယောဟန်ဟာလူတွေကိုဂျော်ရာမြစ်ထဲမှာဗတ္တိဇံကိုပေးတယ်။သခင်ယေရှုဟာလည်းယောဟန်စီကိုလာပါတယ်။ယေရှုဟာအပြစ်မရှိတဲ့အတွက်နောင်တရစရာအကြောင်းမရှိပါဘူး။ဒါပေမဲ့ယောဟန်ကနှစ်ချင်းပေးဖို့သခင်ယေရှုအလိုရှိတယ်။ပုံထဲမှာလည်းယောဟန်ကသခင်ယေရှုကိုဗတ္တိဇံပေးကြောင်းတွေ့ရပါမယ်။ယေရှုဟာရေထဲကပေါ်ထနေတော့ ဖျားသခင်ရဲ့ဂျိုးငှက်ဟာသူ့အပေါ်မှာဆင်းသက်တော်မူပြီးဤသူကငါနှစ်သက်မြတ်နိုးရာငါဤချစ်သားပေတည်းလို့ကောင်းကင်ကအတန်ပေါ်ထွက်လာခဲ့တယ်။ယုတ်ပုံ၁၉ယေရှုကိုစာတန်ကသွေးဆောင်ခြင်း။ယောဟန်ဟာသခင်ယေရှုကိုဗတ္တိဇံပေးပြီးနောက် ဖျားသခင်ရဲ့ဝိညာဉ်တော်ကယေရှုကိုတောကိုပို့ဆောင်တော်မူတယ်။ယေရှုဟာအနာဂတ်မှာဖျားမှုဆောင်ဖို့ပြင်ဆင်ထားတယ်။ယေရှုဟာအစာမစားဘဲရက်ပေါင်း 40 ပတ်လုံးနေခဲ့တယ်။ပြီးမှစာရမဏဟာသူ့ကိုချဉ်းကပ်လာတယ်။ယေရှုဟာလူတွေကိုမကယ်တင်နိုင်လောက်အောင်စာရန်ကတားမြစ်ခြင်းနဲ့ ယေရှုကစာတန်ကိုချဉ်းကပ်လာစေဖို့စာရန်ကကြိုးစားတယ်။ ဒါပေမဲ့ယေရှုကစာတန်ကိုတွန်းလှန်ဖို့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုတွန်းလို့စာရန်ကယေရှုကိုလွှမ်းမိုးနိုင်တဲ့တကူမရှိပါဘူး။ယုတ်ပုံ၁၈ကာနမြို့မှာကျင်းပတဲ့မင်္ဂလာဆောင်ပွဲအဲရီနောက်သခင်ယေရှုဟာဣသေလနိုင်ငံရဲ့မြောက်ဖက်ဂါလိလဲကိုရောက်ရှိလာတယ်။မင်္ဂလာဆောင်ပွဲတစ်ခုကိုသူ့မိခင်ရဲ့သူ့တမန်တော်များနဲ့အတူသွားကြတယ်။
Eri bwe ma bian sen ta re sbi yi ga gong dwa re. Takin ye shu ga ye oro go ye phye ja lo a se khan dwe go maing daw mu re. Yauk pong the ma takin ye shu pyo re tai a se khan dwe ga lou nei daw go myin ya ma phit par de. Eri ye dwe go a kaung song sbi yi phit twa se ga de. Eri bwe a twet loun lauk se par de. Era ha takin ye shu pyu lout de an o bwe namait lakkhana re de ga patthama song a chain phit de. သူ မှာ အံ့ဩဖွယ် တကိုးတော် ရှိကြောင်း သူ တမန်တော် များက တွေ့မြင်ကြတယ်။ ယုတ်ပုံ 19 တခင် ယေရှု က နီကောဒင် ကို သွန်သင် ခြင်း အဲ့ဒီလို ပထမ နမိတ် လက္ခဏာ ပြုလုပ် ပြီး နောက် မှာ ထပ်ပြီး အံ့ဩဖွယ် နမိတ် လက္ခဏာ တွေ များ စွာ ပြုလုပ် ပါတယ်။ အဲ့ဒီ အကြောင်း တွေ ကို လူပေါင်း များ စွာ က သိ ကြတယ်။ နီကောဒင် လို့ ခေါ် တဲ့ ဘာသာ ရေး ခေါင်း ဆောင် တဦး ရှိ တယ်။ သူ ဟာ ယေရှု အကြောင်း ကို ကြား သိ တဲ့ အခါ တညာ တော့ တခင် ယေရှု စီ ကို သွား ရောက် တွေ့ဆုံ ခဲ့ တယ်။ တခင် ယေရှု က သူ့ ကို များ စွာ သွန်သင် ပါတယ်။ ယေရှု က ငါ မှန်ကန် ဆိုသည် က ဒုတိယ မွေးချင်း ကို မခံ တဲ့ သူ ဟာ ဖျား တခင် နိုင်ငံ တော် ကို မမြင် ရ ဘူး ယေ နဲ့ ဝိညာဉ် တော် အားဖြင့် မွေး ဖွား ရ မယ် လို့ မိန့် တော် မူ တယ် ဆို လို ရာ က ဖျား တခင် ရဲ့ နိုင်ငံ တော် ဝင် ဖို့ ရန် ဖျား တခင် ရဲ့ ဝိညာဉ် တော် ကို လူ တွေ က လက် ခံ ရ မယ် လို့ ဆို လို ရာ ဖြစ် တယ် တခင် ယေရှု ကို ယုံကြည် တဲ့ သူ ဟာ ဖျား တခင် ရဲ့ နိုင်ငံ တော် မှာ သာရ အသက် ကို ရ ရှိ ပြီး ယေရှု ကို ညှင်း ပယ် တဲ့ သူ ဟာ သာရ အသက် ကို မ ရ ပါ ဘူး အဲ့ ဒါ လူ သား တိုင်း အတွက် ဖျား တခင် ရဲ့ ဂရိ တော် ဖြစ် တယ် ယုတ်ပုံ 20 တခင် ယေရှု နဲ့ ရှမာရိ အမျိုး သမီး အကြောင်း တခင် ယေရှု ဟာ ရှမာရိ ပြည်ဘက် ကို ခရီး သွား တယ် သူ ဟာ မော ပန်း တော် မူ လို့ ရေရင်းသား မှာ ထိုင် နေ တယ် အဲ့ဒီ ချိန် မှာ ရှမာရိ အမျိုး သမီး တယောက် ရေ ခတ် ဖို့ ရောက်ရှိ လာ ပါ တယ် ယေရှု က ငါ တောက် ဖို့ ရေ ပေး ပါ လို့ မိန့် တော် မူ တယ် တခင် ယေရှု က အဲ့ဒီ မျိုး သမီး ဟာ ပြည် တစား မိမ့် မတ် ဖြစ် ကြောင်း ကို သိ တော် မူ တယ် ဘာ ကြောင့် လဲ ဆို တော့ သူ ခင် ဘော မဟုတ် တဲ့ သူ နဲ့ အတူ နေ လို့ ဖြစ် တယ် ယေရှု က သူ ကို တောက် ဖို့ ရေ ပေး ပါ လို့ တောင်း တာ ကို အံ့ ဩ သွား တယ် ထပ်ပြီး ယေရှု က သူ မ ကို ငါ ဟာ ဘယ်သူ လဲ ဆို တာ ကို မင်း မသိ ဘူး သိ ရင် ငါ စီ ကို အသက် ဆန်း ရေ တောင်း လိုက် မယ် လို့ ပြော လိုက် တယ် ယေရှု က အပြစ် သား များ ကို ကယ် တင် နိုင် တဲ့ အသက် ဆန်း ရေ အကြောင်း ကို လည်း ပြော ပြ လိုက် တယ် သူ မ ဟာ ရွာ တဲ ကို ပြန် သွား ပြီး တခြား လူ တွေ ကို ယေရှု စီ လာ ပြီး စကား နား ထောင် ဖို့ ခေါ် တဲ့ အတွက် ရှမာရိ လူ အများ ကြီး ဟာ ယေရှု ကို ယုံကြည် လာ ကြ တယ် ယုတ်ပုံ 21 တခင် ယေရှု နဲ့ အရာရှိ တပါး အကြောင်း အဲ့ဒါ ပြီး နောက် တခင် ယေရှု ဟာ သူ့ရဲ့ မွေးရ ဇာတိ မျိုး ကို ပြန် သွား တယ် အမတ် တယောက် က သူ့ စီ ကို ရောက် လာ တယ် အမတ် ရဲ့ သား ဟာ အနာရောဂါ ဆွဲ နေ လို့ အဲ့ဒီ ရောဂါ ငြိမ်း စေ ဖို့ တခင် ယေရှု ကို လာ ရောက် တောင်း ပန် တယ် တခင် ယေရှု က သူ့ အိမ် ကို လိုက် မ သွား ပါ ဘူး ယေရှု က သွား လော့ တင့် ရဲ့ သား ဟာ အသက် ချမ်းသာ ပြီ လို့ မိန့် တော် မူ တယ် အဲ့ဒီ ချိန် မှာ ပဲ သူ့ ရဲ့ သား ဟာ အသက် ချမ်းသာ ရာ ရ ခဲ့ ပါ တယ် ယေရှု တခုခု မိန့် တော် မူ ရင် တင် တို့ လည်း ယုံ ကြည် ရ မယ် ယေရှု ဟာ အနာ ရောဂါ တွေ အပေါ် မှာ လည်း တကိုး အာနာ ရှိ ကြောင် လူ တွေ က သိ မြင် သွား ကြ တယ် ယုတ်ပုံ 22 ယေရှု က ဥစွာ သော တမန် တော် များ ကို ခေါ် ခြင်း တနေ့ တော့ ယေရှု ဟာ ဂါလိလဲ အိုင်နာ မှာ လမ်း သွား နေ ရင် တငါတယ် 4 ဦး ကို တွေ့ မြင် တော် မူ တယ် သူတို့ ရဲ့ နာမည် က တော့ ရှိမုန် နှင့် အိန္ဒြေ ယာကုပ် နှင့် ယောဟန် တို့ ဖြစ် ကြ တယ် သူတို့ ကို ငါ နောက် ကို လိုက် ကြ လော တင်း တို့ ကို လူ ကို များ သော တငါ ဖြစ် ဖို့ ငါ ပြု မယ် လို့ လှမ်း ပြီး ပြော လိုက် ပါ တယ် လူ များ ဟာ ကန်းနာ မှာ တိုး နေ ကြ လို့ လှေ ကို ကန်းနာ က နည်းနည်း ခွာ စေ ပြီး အဲ့ဒီ လှေ ပေါ် မှာ ထိုင် လျက် နဲ့ ပဲ လူ များ ကို ဆုံးမ ဩဝါဒ ပေး တော် မူ ခဲ့ တယ် ယုတ်ပုံ 23 အလွန် များ သော ငါး ကို ဖမ်း မိ ခြင်း တခင် ယေရှု ဟာ စကား တော် ပြတ် သွား တော့ ပေတရု ကို ရေ နဲ့ ရာ အရက် ကို ရွှေ့ အောင် လော ပိုက်ကွန် ကို ချ၍ ငါး ကို အုပ်ဆမ်း လော လို့ မိန့် တော် မူ တယ် ပေတရု က လည်း တခင် ကျွန်ုပ် တို့ တညလုံး စူးစမ်း ပေမဲ့ တကောင်းမှ မရ ပါ ဘူး ဒါ ပေမဲ့ အမိန့် တော် ရှိ ရင် တော့
Pai gong go cha ba me lo bian shao lai de. Da ne, pai gong go cha re a ka, a lo mya re ngaha go o mi ja re. Ya gong ne yohan go, la bi gu nyi se bo a mat be re. Ngaha re tay mya lun lo, tu ro le taong, ne khan ni phe toa ge re. Tu ro ha, emata ma be an o ja bi, me mo dwe we ja re. Ka na ma le go sai bi, Duro ye shi tam ya o sa re go son bi, ta khen ye shu nao to go lai toa ja re. Yo pong na se le, ta khen ye shu ga na so nien to chien. Ta khen ye shu ha, ga li le bi ka pe ra nao miyo, ta ya sa ya go wen bi, so ma o wa ra pe ro mu re. Preta dwe ga le, tu ye so ma o wa ra pe ro mu chen go, alon be an o ja re. Eri a yam ma, nye nyu re, na swe re du shi re. Na swe du ga, o nazre miyo da ye shu, go ro ha bedu pye de le su ra, jano di ba re. Paya ta khen ye, tan shen ro mu do du pye ba re lo, he o re. Ye shu ga le, Tho tu yi athe ka thwa twa lo lo, so ma ro mu re akha ma, nye nyu re na so ha, Yeshu zaga go na thao bi, eri lu athe ka ni thwa twa re. Yeshu ha, na so re apo ma, ana da go shi jao go, lu apang do miyem bi, mei mo dwe we twa ja ba re. Yo po na se nga, Takin Yeshu ha, peta yu ye yao kama, pya na chen go, piao ken se chen. Eri nao, Takin Yeshu ha tu tamandori ne peta yu ingu twa ge ja re. Peta yu ye yao kama ha, toro le a pya pien ne lo, tong long le ne re. Goro ga la bi, eri amyotami ye le ko kain bi, chi chua ro mu ra ne, cha chen be, tu ye a pya yo ga piao ken twa re. Lu miya re ga le, ma cha ma ma re du miya go, a thando go kho sao la ja re. A na miya tata piao ken se bi, Na so re go le, ni thok do mu khe ba re. Yo pong na sa chao, Takin Yeshu ha, nu na swe re du re go, to ti ro mu chen. Takin Yeshu ha, ga li le ne ta shao le le bi, paya Takin ye a chao go, o wa ra pe ro mu re. Lu miya swa ro ha, tu na go lai cha re. Nu na swe re du te yao ha, Yeshu si go la bi, tan shen se po la taong bande. Yeshu ga le to go san bi, eri lu go to bi, tan shen se ro mu khe re. Miya swa do lu ro ha, nao to go lai cha ra jao, go ro ha, miyo te go mo wen be, ni ro mu ba re. Yo po na se kong, Takin Yeshu ga le che te re du go, yo ga piao ken se chen. Takin Yeshu ha, kapir nao miyo te go piyan wende. Tu ha, ee ne ma shi nirong, lu le yao ha, le che te nire du te yao go tan bi, a tan no go saong ke ja re. Lu re miya swa suwe ne ja lo, go ro anna go, maka nai ja ba wu. Da jang du ro ha, a jan nyan thok ja re. Du ro, ba re belo jan si ja re, su ra, yo pong te ma, miye nai ba le me. Duro ha ee amo go pao tuen ja re. Luna ne atu ee ya gren go, Yeshu shi mao ma, jo ne sho cha ja re. Yeshu ga, nga ta, te ee apie go lo se bi lo meen do mu re. Biro, ta lo, go ee ya go, saan bi go een do toa lo lo meen do mu re. To tu ha, che chen be, ja ma piao ken toa lo, lure ha alun be an o toa ja re. Da be me, jan piu se a da cho ga ro. Paya Takin ma dhapa, abe du ha apie go lo nai dhale lo, say te ma te ma cha re. Lu apang do ga le, apie lo nai ne dhago ha, Takin Yeshu si ma shi jang go, di mien doa cha re. Yo pong na sa she, Yeshu ga ma te go, tu nao lai po kho chen. Di yo pong ma, Takin Yeshu ai na go, Jwa twa ro mu ni ra go, dwe mien ya ba le me. Eri a yam ha, ma te lo kho re du go, dwe mien ro mu re. Ma te ha akon dwe lai kao de du te u pshet de. Lu am ya ga, akon khan dwe go, alon be mong di ja re. Ba lo le so yin, akon khan dwe ha, le pya ta cha lo, pshet de.
ဒါပေမဲ့သခင်ယေရှုကတော့မဿဲကိုငါနောက်ကိုလိုက်လို့မိန့်တော်မူတယ်။မဿဲကလည်းချက်ချင်းပဲထပြီးနောက်တော်ကိုလိုက်တယ်။လူများတို့ကလည်းသခင်ယေရှုဟာသူ့စီလာဖို့လူဆိုးတွေကိုလည်းအလိုရှိပါလားလို့သိရှိနားလည်သွားကြတယ်။ ယောပုံ29သခင်ယေရှုဟာမဿဲအိမ်မှာပွဲခံတော်မူခြင်းမဿဲဟာသခင်ယေရှုအတွက်ကြီးစွာသောပွဲကိုပြုလုပ်ပြီးယေရှုရဲ့သူ့တပည့်တော်များနဲ့အခွန်ခံတဲ့သူ့မိတ်ဆွေတွေကိုလည်းခေါ်ဖိတ်တယ်။အချို့ဟာအခွန်ခံတဲ့လူဆိုးတွေဖြစ်ကြတယ်။ဖာရိရှဲတို့ကယေရှုဟာဘာကြောင့်အခွန်ခံတဲ့လူဆိုးတွေနဲ့အတူစားတောက်တာလဲလို့မေးကြတယ်။ ယေရှုကလည်းကျမ်းမာတဲ့သူတွေဟာဆေးသမားကိုအလိုမရှိကြဘူး။နာတဲ့သူကပဲအလိုရှိကြတယ်။ဖြောက်မတ်တဲ့သူတွေကိုနောင်တရဖို့ခေါ်ဖို့လာတာမဟုတ်ဘူး။ဆိုးတဲ့လူတွေကိုခေါ်ဖို့ငားလာတယ်လို့မိန့်တော်မူပါတယ်။ယောပုံ30သခင်ယေရှုကယေကန်နာကလူနာကိုကျမ်းမာစေခြင်း ယေရှုဟာဂျေရုဆလင်မြို့ကိုကြွတော်မူတယ်။37နှစ်ပတ်လုံးယောဂဆွဲနေတဲ့သူတယောက်ကိုတွေ့ရှိတယ်။အဲ့ဒီလူနာဟာကာနာမှာတုံလုံးလှဲနေတယ်။အဲ့ဒီယေကန်ကသူ့ကိုပျောက်ကင်းစေနိုင်မယ်လို့သူမျှော်လင့်တယ်။ဒါပေမဲ့သူဟာကောင်းငင်တမန်ယေကန်မှာလှုပ်ရှားတဲ့အချိန်မှာအချိန်မီကန်ထဲမဝင်နိုင်လို့မကြမ်းမာနိုင်ဘူး။ယေရှုကအဲ့ဒီလူကို ကိုအွေရာကိုဆောင်ယူပြီးထပြီးသွားလို့မိန့်တော်မူလိုက်တယ်။ချက်ချင်းပဲအဲ့ဒီလူဟာကျမ်းမာပဂရီအဖြစ်ကိုရောက်သွားတယ်။အဲ့ဒီနမိတ်လက္ခဏာကိုယေရှုပြုလုပ်တဲ့နေ့ဟာဥပုံနေ့ဖြစ်လို့ယေရှုအပေါ်ဘာသာရေးခေါင်းဆောင်တွေဟာစိတ်ဆိုးကြတယ်။ယောပုံ31ဥပုံနေ့မှာတပည့်တော်တို့ကစဘာအသီးနှံကိုဆွတ်ကြခြင်း ဒီယုတ်ပုံထဲမှာသခင်ယေရှုနဲ့တပည့်တော်အချို့တို့ကိုတွေ့ရပါမယ်။သူတို့ဟာဥပုံနေ့မှာလက်ွက်တွေထဲရှောက်ကြတော်မူကြတယ်။တပည့်တော်တို့ဟာစဘာသီးနှံကိုဆွတ်ကြတယ်။ဖာရိရှဲတို့ကဥပုံနေ့မှာမလုပ်အပ်တဲ့အမှုကိုပြုကြပါလားဆိုပြီးကြဲ့ရဲ့ကြတယ်။ဒါပေမဲ့သခင်ယေရှုကဥပုံနေ့ဟာလူအတွက်ဖြစ်တယ်လို့ဆိုလိုက်တယ်။ဖျားသခင်ဟာဥပုံနေ့ကိုကူညီဖို့နေ့ဖြစ်စေတယ်။ခက်ခဲတဲ
ဒီယုတ်ပုံ30နဲ့တခင်ယေရှုကလက်တစ်ဖက်သေးတဲ့သူကိုပျောက်ကင်းချမ်းပါစေခြင်းဒီယုတ်ပုံမှာတခင်ယေရှုကဥပုံနေမှာနမိတ်လက္ခဏာတစ်ခုပြသွားကြောင်းတွေ့ရပါတယ်အဲဒီဇယမှာလက်တစ်ဖက်သေးတဲ့လူတယောက်ရှိတယ် ဖာရိရှဲတို့ကလည်းယေရှုကိုအပြစ်တင်ခွင့်ရှာပြီးချောင်းချီနေကြတယ်။ဥပုံနေမှာသူဟာယောဂါကိုငြိမ့်စေမလား၊မငြိမ့်စေဘူးလားဆိုတာကိုသိချင်ကြတယ်။ပညတ်တော်ကိုချိုးဖောက်ပြီးကျမ်းမာစေမယ်ဆိုရင်အပြစ်တင်လို့ရမှာဖြစ်လို့အပြစ်ရှာချင်ကြတယ်။ယေရှုကလည်းသင်ဤလက်ကိုဆန့်လို့လို့အဲ့ဒီလူနာကိုမိန့်တော်မူတဲ့အခါအဲ့ဒီလက်ဟာအခြားကောင်းတဲ့လက်တစ်ဖက်လိုပဲ ပကတိဖြစ်သွားတာကိုလူများစွာကမြင်ကြတယ်။အဲ့ဒီလူတွေကယေရှုကိုဘယ်လိုလုပ်ကြရင်ကောင်းမလဲလို့အချင်းချင်းဆွေးနွေးကြတယ်။ယုတ်ပုံ33တခင်ယေရှုကလူများတို့ကိုသွင်သင်တော်မူခြင်း ယေရှုဟာဂါလိလဲပြည်ကိုပြန်လာပြီးတောင်ပေါ်ကိုကြွသွားတော်မူတယ်။တောင်ပေါ်မှာတညလုံးဆုတောင်းပြီးသူ့ကိုကူညီပံ့ပိုးမဲ့သူ12ဦးကိုရွေးကောက်ခဲ့တယ်။ပြီးတော့သူတို့ကိုတမန်တော်လို့အမိသမုတ်တော်မူတယ်။သူ့ရဲ့တရားတော်ကိုနာဖို့အနေနဲ့ရရကလူအပေါင်းတို့လာကြတယ်။ယေရှုဟာတပည့်တော်တို့နဲ့ထိုင်ပြီးပရိသတ်အပေါင်းတို့ကိုဖျားသခင်ရဲ့အကြောင်းကိုသင်တင်တော်မူတယ်။ ဒီယုတ်ပုံမှာယေရှုကလူများတို့ကိုသွင်သင်ထားတဲ့အချက်တွေကိုတွေ့ရမှာဖြစ်ပါတယ်။ယုတ်ပုံ34အမောင်းထဲကအလင်းကြောင်းကိုသွင်သင်တော်မူခြင်းလူများတို့ဟာသခင်ယေရှုစီရောက်လာကြတဲ့အခါဖျားသခင်ကသူတို့ကိုပြောင်းလဲစေတော်မူတယ်။မှန်ကန်တဲ့အသက်ရှင်ပုံကိုသူတို့သိကြတယ်။
ဒီအချက်ကိုစဉ်းစားကြည့်ပါစီမီထွန်း၍တောင်းစလားအောင်၌ဖုံးထားလျက်မရှိလူများသည်အလင်းကိုရစေခြင်းဟာစီမီခုံပေါ်မှာတင်ထားလျက်ရှိကြ၏လို့ယေရှုကသူ့တပည့်တော်တို့ကိုသွန်သင်တယ်တင်တို့သည်ဤလောကရဲ့အလင်းဖြစ်ကြ၏သူတို့ဘာလို့ဒီတင်တို့၏အလင်းကိုမြင်စေခြင်းဟာတင်တို့၏အလင်းကိုလင်းစေကြလောတင်တို့၏ကောင်းသောအကျင့်ကိုမြင်စေကြလော တင်တို့ကိုသူတို့ဘာမချီးမွမ်းစေနှင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့၏အဘကိုချီးမွမ်းစေကြလောလို့သွန်သင်တော်မူခဲ့ပါတယ်။ယုတ်ပုံ35ရန်တုံ့ပြန်ခြင်းကိုသွန်သင်တော်မူခြင်းယေရှုကအခြားအကြောင်းအရာများကိုလည်းသွန်သင်တော်မူတယ်။တင်တို့သည်နှောက်ယှက်တော်သူကိုမစီးတားနှင့် တင့်ပါတစ်ဖက်ကိုသူတို့ဘာပုတ်လင်ပါတစ်ဖက်ကိုလှဲ့၍ပေးအောင်လောတင်တို့၏ရန်သူကိုချစ်ကြလောတင်တို့ကိုကျိန်ဆဲသောသူတို့အားမေတ္တာပို့ကြလောကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘသည်တင်တို့အပေါ်၌မကောင်းသောသူတို့ကိုတည်တော်မူ၏မကောင်းသောသူတို့ကိုတရားစီရင်လိမ့်မည်အခုဘဝမှာတော်၎င်းနောက်ဘဝမှာတော်၎င်းဖျားသခင်ကတရားစီရင်လိမ့်မည် ဆိုးညက်တဲ့သူတွေပေါ်မှာရန်တုံ့မမူကြနဲ့ဖျားသခင်ဟာလူအပေါင်းတို့အပေါ်မှာတနာရက်စိတ်ကိုရှိစေခြင်းနဲ့တခင်ယေရှုကလည်းတင်တို့အပေါ်မှာသူများပြုစေလိုတဲ့အတိုင်းသူတို့ဘာကိုပြုကြပါလို့မိန့်တော်မူခဲ့ပါတယ်။ယုတ်ပုံ36စုတောင်းနည်းကိုသွန်သင်ခြင်း လူအချို့ဟာဝါကြွားတတ်ကြတယ်သူတို့ဆူတောင်းတာကိုလူများတွေမြင်စေခြင်းကြတယ်ယေရှုကသူတို့ကိုအပြစ်တင်တယ်တင်တို့ဆူတောင်းတဲ့အခါစိတ်ငြိမ်းရာအခမ်းမှာဝင်ပြီးတင်းရဲ့အဘဖျားသခင်ကိုဆူတောင်းပါမထင်ရှားတဲ့အရာကိုမြင်တော်မူတဲ့တင်းရဲ့အဘဟာအကျိုးကိုထင်ရှားစွာပေးတော်မူမယ်တင်တို့ဟာသူတို့ဘာအပြစ်ကိုလွှတ်ရင် တင်တို့ရဲ့အပြစ်ကိုလွှတ်တော်မူမယ်လို့မိန့်ဆိုတော်မူခဲ့ပါတယ်။ယုတ်ပုံ36အသက်ရှင်ခြင်းလမ်းနှစ်သွဲအကြောင်းတခင်ယေရှုကလူအပေါင်းတို့ကိုအသက်ရှင်ခြင်းလမ်းနှစ်သွဲအကြောင်းတွင်သင်ခဲ့တယ်။ပထမတလမ်းကကျယ်ပြီးဝင်တဲ့လူလည်းများကြတယ်။ဒါပေမဲ့ပျက်စီးခြင်းကိုရောက်ကြရမယ်။ဒုတိယလမ်းကတော့ ကျင်းမြောင်းပြီးလိုက်တဲ့လူလည်းနှဲကြတယ်လိုက်တဲ့လူနှဲပေမဲ့သာရသက်ရှင်ခြင်းကိုပို့ဆောင်ပေးပါတယ်တခင်ယေရှုကဖျားသခင်စီကိုရောက်နိုင်တဲ့လမ်းကိုသွင်တင်တော်မူပါတယ်တင်ပယ်လမ်းကိုရှောက်နေပါတယ်ယုတ်ပုံ38ကြောက်ပေါ်မှာတိဆောက်တဲ့အိမ်အကြောင်း တခင်ယေရှုရဲ့သွင်သင်ခြင်းများဟာကျွန်ုပ်တို့ရဲ့အသက်တာအတွက်အခြေခံအုတ်မြစ်ဖြစ်တယ်။လူအချို့ဟာယေရှုရဲ့သွင်သင်ချက်ကိုနားထောင်ပြီးလိုက်ရှောက်ကြတယ်။အဲဒီလူတွေဟာကြောက်ပေါ်မှာအိမ်ဆောက်တဲ့ပညာရှိနဲ့တူတယ်။မိုးရွာပြီးရေစီးပေမဲ့မပြိုမလဲနိုင်ပါဘူး။လူအချို့ကတော့ယေရှုပြောထားတဲ့စကားကိုကြားပေမဲ့နားမထောင်ပဲနေကြတယ်။သူတို့ဟာတဲပေါ်မှာအိမ်ဆောက်တဲ့လူမိုက်နဲ့တူတယ်။ မိုးရွာပြီးလေပြင်းတိုက်တဲ့အခါမှာအဲဒီအိမ်ဟာပြိုလဲသွားတယ်။ဒီယုတ်ပုံကိုကြည့်ပါ။တင့်အသက်တာဟာဘယ်အိမ်နဲ့တူနေပါသလဲ။ယုတ်ပုံ39တခင်ယေရှုကမုဆိုးမရဲ့သားကိုတေရာကရှင်ပြန်ထမြောက်စေခြင်း။တနေ့တော့တခင်ယေရှုနဲ့တပည့်တော်များဟာနိုင်နာမြို့ကိုကြွတော်မူကြတယ်။ လမ်းမှာလူသေးကိုတကြုံမဲ့အတုပလိုက်ပို့တဲ့သူတွေနဲ့တွေ့ကြုံကြတယ်။တေတဲ့သူဟာမုတ်ဆိုးမတူရဲ့သားဖြစ်တယ်။တခင်ယေရှုကအဲဒီမုတ်ဆိုးမအမျိုးသမီးရဲ့ဝမ်းနှဲကိုကျွေးနေတာကိုမြင်တော့ယေရှုလည်းဝမ်းနှဲပြီးတိတ်တနာတယ်။ဒါကြောင့်လူသေးကိုအချင်းလူထလော့လို့အမိန့်ပေးတဲ့အခါလူလင်ဟာချက်ချင်းပဲထပြီးအသက်ပြန်ရှင်သွားတယ်။လူအပေါင်းတို့ဟာအံ့ဩကြလို့ အဲ့ဒီတဲ့င်းကိုအနှံ့အပြားပြောဆိုကြတယ်။ယေရှုဟာတေခြင်းအပေါ်မှာတကိုးရှိကြောင်းလူများစွာကသိမြင်ကြတယ်။ယုတ်ပုံ40ဗတ္တိဇံဆရာယောဟန်ကိုထောင်ထဲသို့ချခြင်းအကြောင်း
ဗတ္တိဇံဆရာယောဟန်ကိုတင်မှတ်မိပါသေးသလား။သူဟာသခင်ယေရှုကြွလာမယ့်အကြောင်းဟောပြောခဲ့တယ်။လူများကိုလည်းယေရှုနောက်လိုက်ဖို့သွေးဆောင်ခဲ့ပါတယ်။အဲဒီအချိန်မှာစိုးညစ်တဲ့ရှင်ဘုရင်ကယောဟန်ကိုထောင်ထဲချလိုက်တယ်။ယောဟန်ကသူတစ်ပည့်နှစ်ယောက်ကိုခေါ်ပြီးယေရှုစီကိုသွားခိုင်းတယ်။သူတို့ဟာယောဟန်မှာတလို့ကိုရောဟာကြွလာတော်သူမှန်သလားအခြားသောသူကိုမျှော်ရအောင်မလားလို့မေးလျှောက်ကြတယ်။တင်းတို့မြင်ရတဲ့နမိတ်လက္ခဏာကိုယောဟန်ကိုသွားပြောကြပါ။ဒါမှသူဟာငါအကြောင်းကိုသိလိမ့်မယ်။ငါကြောင့်စိတ်မပြတ်တဲ့သူဟာမင်္ဂလာရှိကြတယ်လို့မိန့်တော်မူတဲ့အတိုင်းသွားပြောကြတယ်။ဟေရမင်းကယောဟန်ကိုတပ်ပစ်လိုက်တယ်။ဒါပေမဲ့ယောဟန်ဟာဖျားသခင်ရဲ့ကြီးမြတ်တဲ့အမှုတော်တွေကိုပြုလုပ်ခဲ့တယ်။သူဟာကောင်းကင်ဘုံမှာကြီးမားတဲ့ဆုကိုရတယ်ယုတ်ပုံ41မိမတယောက်ယေရှုရဲ့ခြေတော်ကိုဆေးပေးခြင်းတနေ့တော့သခင်ယေရှုကိုဘာသာရေးကောင်းဆောင်တဦးကသူ့အိမ်မှာညစာသုံးဆောင်ဖို့ခေါ်ပင့်တယ်ပြည်တစာမတယောက်ဟာသခင်ယေရှုစီကိုလာပြီးယေရှုရဲ့ခြေတော်ကိုသူ့မျက်ရည်နဲ့ဆေးကြောပေးပြီးစီမွေးနဲ့လိမ့်ပေးနေတယ်အဲဒီလိုလှုပ်ပေးနေတာကိုယေရှုကလက်ခံမယ်လို့ဘာသာရေးကောင်းဆောင်တွေကမထင်မိကြဘူးယေရှုကအဲဒီမိမကိုတင်းဒီအပြစ်နဲ့လွတ်ပြီလို့မိန့်တော်မူတယ်သူမဟာသခင်ယေရှုကိုတိတ်ချစ်ကြောင်းပြသပေမဲ့ဘာသာရေးကောင်းဆောင်တွေကတော့သူ့ကိုမုန်းတီးကြတယ်သူတို့ဟာစာတန်ဖက်မှာပါဝင်ပြီးယေရှုကိုအပြစ်တင်ခွင်ရှာကြတယ်ယုတ်ပုံ42မျိုးစိတ်ကျဲသူဥပမာသခင်ယေရှုကလူအပေါင်းတို့ကိုဂါလိလဲအိုင်နာမှာဆုံးမဩဝါဒပေးတော်မူတယ်။သူဟာလက်သမားတဦးအကြောင်းကိုတွင်တင်တယ်။အဲဒီလက်သမားဟာမျိုးကျဲဖို့ထွက်သွားတယ်။အချို့မျိုးစိတ်တွေဟာလမ်းပေါ်မှာကျလို့ငှက်တွေဟာလာပြီးကောက်စားကြတယ်။အချို့မျိုးစိတ်တွေဟာကြောက်ပေါ်တဲ့အရက်မှာကျလို့နေပူလောင်ပြီးဖြစ်စည်းသွားကြတယ်။အချို့တို့ဟာစူးပင်တွေပေါ်မှာကျလို့စူးပင်ရဲ့နှင်းဆဲခြင်းခံရပြီးအတိမတိနိုင်ကြတော့ဘူးအချို့မျိုးစေ့တွေကျတော့လဲကောင်းတဲ့မြေမှာကျလို့အပင်ပေါက်ကြီးထွားလာပြီးအတိတွေအများကြီးတီးကြတယ်ရုပ်ပုံ43မျိုးစေ့ဥပမာမျိုးစေ့ရဲ့အကြောင်းအရာဟာလျှို့ဝှက်တဲ့အတိတ်ပဲရှိပါတယ်မျိုးစိတ်ဆိုတာဖျားသခင်ရဲ့နှုတ်ကပတ်တော်ကိုပုံပမာဆောင်ထားတယ်။ညေကြီးဆိုတာကဖျားသခင်ရဲ့နှုတ်ကပတ်တော်ကိုကြားနာတဲ့လူများကိုပုံဆောင်ပါတယ်။စာတန်ကိုငှက်နဲ့ပုံဆောင်ထားပါတယ်။လူတွေဟာဖျားသခင်ရဲ့နှုတ်ကပတ်တော်ကိုကြားနာကြတယ်။ဒါပေမဲ့စာတန်ကခိုးယူသွားတဲ့အတွက်သူတို့ဟာမယုံကြည်ပဲနေကြတယ်။လူအချို့ဟာစူးပင်ကြားမှာပေါက်တဲ့မျိုးစိတ်လိုပဲတရားတော်ကြားတဲ့အခါကောင်းပါတယ်လို့ပြောပြီးခံယူပေမဲ့ခက်ခဲမှုတွေအသက်တာမှာရောက်ရှိလာတဲ့အခါဖျားသခင်ကိုဝေဖန်ပြစ်တင်ပြီးသူတို့လမ်းကိုပဲပြန်ပြီးဆက်သွားကြတယ်။လောကီစည်းစိမ်ကနှိပ်စက်တဲ့အတွက်တရားတော်ကိုမလိုက်လျှောက်နိုင်ကြဘူး။အချို့ကတော့လိုက်လျှောက်ကြတယ်။အခုအသက်တာဘဝမှာလည်းဖျားသခင်ကိုဝမ်းမြောက်စေပြီးထာဝရအသက်ကိုလည်းရရှိကြပါတယ်။ယုတ်ပုံ44တောမျိုးစေ့ဥပမာသခင်ယေရှုဟာဥပမာများစွာကိုလျှို့ဝှက်တဲ့အ내အတိတ်ပဲနဲ့ဟောပြောပါတယ်အဲဒါတွေကိုဥပမာများလို့ခေါ်ပါတယ်လယ်ထဲမှာကောင်းတဲ့မျိုးစေ့ကျဲတဲ့သူရဲ့အကြောင်းကိုပြောပြခဲ့တယ်ဒါပေမဲ့အဲဒီလယ်ထဲမှာရန်သူကတောမျိုးစေ့ကိုစဘာအထဲမှာကျဲသွားခဲ့တယ်ဒီပုံပမာကစာတန်အကြောင်းကိုပြောတာဖြစ်တယ်သူဟာယန္တူဖြစ်တယ်။စာတန်ဟာဒီလောကမှာရှိတဲ့ဖျားသားသမီးတွေကြားမှာသူ့သားသမီးတွေကိုကျဲထားတယ်။သူတို့ဟာလည်းယေရှုပြန်လာတဲ့အထိအတူတကွရှင်သန်ကြီးထွားမှာဖြစ်တယ်။ပြီးမှဖျားသားသမီးတွေကိုစိုးတဲ့လူတွေစီကခွဲခွာခြင်းခံရမယ်။စိုးတဲ့အကျင့်ကျင့်တဲ့သူတွေဟာတောမျိုးစေ့နဲ့တူပါတယ်။မီးနဲ့ဖြစ်စည်းခံရမှာဖြစ်တယ်။ဖျားသခင်ရဲ့သားသမီးတွေကတော့ဂျုံစပားနဲ့တူကြတယ်။ဖျားသခင်ကသူတို့ကိုသူနဲ့အမြဲအတူနေဖို့ခေါ်ယူသိမ်းဆဲမှာဖြစ်တယ်။
Yopon Lisa, Wetare Bana a chow. Ti yopon ha? Ye sugar, the chapon bean we a chongo, hop your nature in pity. Luteyao ha, Lerema, Wetare Bana go, Twishigelo, a chalu remame ao, Pianpon ta like day. Be ma, do ma, she the miago yang be, erring weary net, Kunaga lego where you like day. Ye sugar, Piataki and Nangan do ha, Eri bana net dure, lo, may no mure. Piataki and Nangan do ha, Jano do ma, shire, a ya cut tainted, bobi, team ya be a potan lavare. Yopon lays a chow. The king ye sugar lay net line de bogo, so maro mu chin. Dio boma, ye shuha, do ye twin ten chip be so doajang, twin yaba me. Goro ha, lay net gantapeco, gubo, de bed or rego, main do mure. They pintan and mo nine dilo, line de bo, yaka de adre, lay ha, ye net be doare. De bed or re ha, a young go, jow yen doajare. သူတို့ဟာပျက်စီးကြရတော့မှာပဲဆိုပြီးစိုးရိမ်နေကြတယ်။ဒါပေမဲ့သခင်ယေရှုကထပြီးလေပြင်းမုန်တိုင်းကိုဆုံးမတော်မူတဲ့အခါမှာလေပြင်းမုန်တိုင်းဟာငြိမ်သက်သွားတယ်။တပည့်တော်တွေကသူဟာဘယ်လိုလဲ။ပင်လေလေပြင်းလိုင်းတပိုးတွေကလည်းသူ့အမိန့်ကိုနားခံကြပါလားလို့ဆိုကြတယ်။သခင်ယေရှုဟာလေနဲ့လိုင်းတပိုးအပေါ်မှာသခင်ဖြစ်ကြောင်းကိုပြသတော်မူပါတယ်။ ယုတ်ပုံ59ခုနှစ်သခင်ယေရှုကနတ်ဆိုးဆွဲတဲ့သူကိုပျောက်ကင်းစေခြင်းလေနဲ့လှိုင်းတဘိုးငြိမ်သက်စေပြီးတဲ့နောက်ယေရှုနဲ့တပည့်တော်တို့တွေဟာအခြားကမ်းတစ်ဖက်ကိုကြွသွားကြတယ်လူတဦးကသူတို့ကိုခရီးဦးကြိုလဲထိုသူထဲမှာနတ်ဆိုးတွေအများကြီးရှိတယ်သူဟာတိတ်ပြီးကြမ်းတမ်းရိုင်းဆိုင်တဲ့အတွက်ကြောင့်ဘယ်သူမှချီနှောင်လို့မရဘူးသူဟာသခင်ယေရှုရှေ့တော်မှောက်မှာဒူးထောက်ပြီးပြောက်ဝတ်တယ
lo mei no mu de nyin nyu de nat so rue ha ai ri lu si ga trap pi wet the ko win twa ja de wet rue ha pye sin pi ai ma atet song twa ja de ai ri lu ga twa pi thakin yesu ha tu a paw ma belaw jesu pyu de so de a chang lu nya swa ko pyo pya de lu khat tain do ga nat so ro ga yesu ko na khan chang ti twa ja ba de ယုတ်ပုံ48လူအုပ်ထဲမှအမျိုးသမီးတူယောဂါပျောက်ကင်းခြင်းတခင်ယေရှုဟာကပေရနောင်မြို့ကိုပြန်ကြွလာတဲ့အခါလူအပေါင်းတို့ဟာအထံတော်မှာစုဝေးကြတယ်အဲ့ဒီလူအုပ်ထဲမှာစင်းရဲတဲ့မိန်းမတစ်ယောက်ပါဝင်တယ်12နှစ်ပတ်လုံးသွေးသွန်နာဆွဲနေတဲ့အမျိုးသမီးတူဖြစ်တယ်အဲ့ဒီမျိုးသမီးကငါဟာအဝတ်တော်ကိုတို့ထည့်ရင်ငါကျမ်းပါမယ်လို့ဆိုတယ်လူအစုဝေးတွေကြားထဲမှာသခင်ယေရှုရဲ့အဝတ်တော်ကိုတို့ရာနဲ့ချက်ချင်းယောဂါပျောက်ကင်းသွားတယ်အဲဒါလို့သူလှုပ်လိုက်တာကိုယေရှုကသိမယ်လို့လုံးဝသူမထင်ထားခဲ့ပါဘူးဒါပေမဲ့ကိုရောကနောက်ကိုလှည့်ကြည့်ပြီးငါသမီးတင့်ရဲ့ယုံကြည်ခြင်းဟာတင့်အနာကိုငြိမ်းစေပြီးငြိမ်ဝှက်စွာသွားပါလို့မိန့်တော်မူလိုက်တယ်။အဲဒီမျိုးသမီးဟာသခင်ယေရှုကိုယုံကြည်ကိုးစားလို့ယောဂါပျောက်ကင်းခြင်းကိုရရှိခဲ့တယ်။ယုတ်ပုံ49တေသောမိမငယ်အသက်ပြန်ရှင်ခြင်းတရားစရမှုတဦးဟာသခင်ယေရှုစီကိုလာပြီးသခင်ယေရှုကျွန်ုပ်ဤသမီးငယ်တေလူပါပြီလာ၍ယောဂါပျောက်ကင်းစေပါလို့တောင်းပန်ပြီးပြောဆိုတယ်သခင်ယေရှုပါသူနဲ့အတူလိုက်သွားစင်မှာပဲသူသမီးငယ်ဟာတည်သွားခဲ့တယ်။ဒါပေမဲ့ယေရှုကအဲ့ဒီအိမ်ထဲမှာရှိကြတဲ့လူတွေကိုအပြင်ထွက်ခိုင်းပြီးမှသူငယ်ရဲ့လက်ကိုကိုင်တော်မူတယ်။ယေရှုကသူငယ်မလေးထလောလို့မိန့်တော်မူလိုက်တာနဲ့သမီးငယ်လေးဟာချက်ချင်းပဲပြန်အသက်ရှင်လာပါတယ်။ထပြီးတော့လဲလမ်းသွားတယ်သူ့ကိုစားစရာပေးကြတယ်သူမိဘတွေကတခင်ယေရှုခရစ်တော်ဟာသေခြင်းကနေအသက်ရှင်စေနိုင်တဲ့သခင်ဖြစ်ကြောင်းသိသွားကြတယ်ယုတ်ပုံ50
耶稣基督噶，这么多都过世了钱，这你咯，得看耶稣噶，这别罗生的巴罗个思维些嘞。都罗个那少年偷奶奶的果瑞，啊那年世前啊款的果瑞个别罗木嘞。比如嘛，都罗个培养的看也难看到阿张，好表不没有有阿瑞是个失落着木嘞。咱可以不爸妈有么多家不骂开嘞，比如。白英国白文文，艾瑞阿爷噶没出款没钱，艾瑞啥文的挨骂呗，贷款也没的。路阿秋噶听到过，年白里没路嘞，得地白给的。都罗哈，不晓得看过嘞，年白开家嘞。这白罗面哈，艾文给里的阿哥，来人好表家呗，阿那要噶面过嘞，年谁家吧嘞？要不俺说的。特看耶稣噶路阿汤教过最美钱，这么懦弱下，听到过变哪家嘞？对罗下没办哪家路，特看耶稣噶谁个也一个靠多少木嘞？路阿汤教罗噶低嘞卡，脑着过来多家嘞？特看耶稣噶路面罗个这样好表皮，伢没瞧来嘞卡，对罗阿龙出面三哪家为撇的？耶稣噶特别柔弱个，第六处不得罪个，啥事也别家老了，没那么嘞。大妹妹，特别柔弱是嘛个嘞？蒙俺老娘俺那讲没事的。特看耶稣噶，二月三奶奶来个右边，不要特看是嘛？接住老个起码来的。二月三奶奶呗，路里个最没来家嘞。不要的看啊，某奶阿哥周伯西路，路阿龙，沙路瓦家边嘛，阿娟阿姐，阿舅阿伯哥搞定家来卡，这新的岛阿伯哥也是家吧嘞。要不阿真呢？耶稣的耶伯奶兰少钱，得看耶稣哈，是为了路路过路边嘛，树长不严，长不过就多少木嘞，这边老路干扰，来西边干这片过古家嘞，伢前要这卡，来哈爱阿来嘛是你嘞，来么在那转角，来这不过边耍看伢家嘞，大家走路哈，开开别的难呢，总对家嘞，艾瑞嘛呗。都罗哈，得看耶稣个面家嘞，得看耶稣哈，热爱宝马，十多偏僻，抓着木拉个，这边罗罗面呢，看阿罗妹，教员太难多家嘞，耶稣个七千面六十比，阿边撇的，没教人家念路，没罗木来的，都哈里来个要拉比，看那里麻烦，这边讲个要多家嘞，都罗阿龙，玩呀玩大撇有么个？阿龙被按耳朵夹巴嘞，要不我再动阿登木阿招，那没那偏的嘛，路面路下都看见修过下家嘞，阿秋家过了个新白眼阿爷嘛，奇妙全家嘞，都个按着拍马追家嘞。得看耶稣噶，我的一点蒙骗伊，我听到拉多多的，脑子盘阿啥阿莫没看呀，我个用几多多的，脑子盘也没阿呀，我的刚给马生得到一点蒙骗伊，伊蒙个啥多多米的噶，阿生没变阿得神来米咯，没那么嘞。耶稣哈，为念阿啥阿啥呢？到耶个背部沿着，不晓得看谁个呢？生得大撇的。都个用钱人，他拉得个伢嘞。第一张个路面个，那么嘞难家务。啊，瞧罗哈，谁说的？得看耶稣闹着个，没来参加罗不？要不我再来，这把庙的米一用几千不着？得看耶稣哈，啊，恰接了朝阳个，就多罗木嘞。二日前嘛，庙的米这屋都是个要死喇叭嘞。耶稣哈，有他庙撇的，大伯妹二日没嘛干扰，啊，恰到路庙撇的。二日庙的米嘛，的米都要死的，二日的米也太嘛难收死你嘞。第庙的米也，的米太个难收个，念头背不严着。
သခင်ယေရှုကိုတောင်းပန်ပါတယ်ယေရှုကနတ်ဆိုးဟာတင့်သမီးအထက်ကထွက်သွားပြီလို့မိန့်တော်မူလိုက်တယ်သူ့မိခင်အိမ်မရောက်ခင်လေးမှာပဲနတ်ဆိုးဟာသူ့သမီးထက်ကနေချက်ချင်းထွက်သွားတယ်သူ့တပည့်တော်တို့ဟာသင်ခန်းစာတစ်ခုရရှိကြတယ်သူတို့ဟာဣသေလအမျိုးဖြစ်ကြလို့သခင်ယေရှုဟာဣသေလလူမျိုးကိုနတ်ဆိုးမှကယ်တင်ဖို့ကြွလာတော်မူတယ်လို့ခံယူကြတယ်ဒါပေမဲ့သခင်ယေရှုဟာဣသေလလူမျိုးအတွက်ပဲမဟုတ်ပဲလူသားအလုံးကယ်တင်ဖို့ရန်ရောက်ရှိလာခြင်းဖြစ်ကြောင်းသဘောပေါက်လာကြပါတယ်ယုတ်ပုံ55နားပင်း၍စကားအပ်တော်သူကိုပျောက်ကင်းစေခြင်းသခင်ယေရှုဟာအခြားကျေးလက်ဒေသကိုပြန်ကြွတော်မူတယ်လူတွေကနာပင်ပြီးစကားအားတဲ့သူကိုအထံတော်စီကိုဆောင်ခဲ့ကြတယ်။ဒီရုပ်ပုံထဲမှာသခင်ယေရှုကသူ့လက်ကိုလူနာနားပေါက်ထဲသွင်းတော်မူပြီးရှာကိုလည်းတို့တော်မူတယ်။မကြာခင်လေးမှာပဲလူနာရဲ့နားပွင့်ခြင်းရှာကြောလွှတ်ခြင်းဖြစ်သွားပြီးစကားပြောလာနိုင်ပါတယ်။လူအပေါင်းတို့ဟာဒီအကြောင်းကိုကြားသိကြလို့များစွာသောလူတို့ဟာယေရှုစီကိုရောက်ရှိလာကြတယ်။သူဟာလူနာများကိုပျောက်ကင်းစေပြီးလူအစုအဝေးကိုလည်းကြွေးမွေးတော်မူတယ်။သခင်ယေရှုဟာမုန့်ခုနှစ်လုံးနဲ့လူ4000ကိုကြွေးမွေးခဲ့တယ်။သူပြုတဲ့နမိတ်လက္ခဏာကိုလူများစွာတို့ဟာအံ့ဩသွားကြပါတယ်။ယုတ်ပုံ56ယေရှုကမျက်စိကမ်းသောသူကိုပျောက်ကင်းစေခြင်းဂါလိလဲနယ်ဘေဇဲရမြို့သခင်ယေရှုရောက်တော်မူတဲ့အခါမှာလူကန်းတယောက်ကိုအထံတော်ကိုဆောင်ခဲ့ကြတယ်။သခင်ယေရှုကအဲ့ဒီလူကန်းကိုလက်ဆွဲခေါ်ပြီးမြို့ပြင်ကိုထွက်သွားကြတယ်။ယေရှုကမျက်စိနဲ့လက်ကိုတို့ထိတဲ့အခါမှာလူကန်းဟာနည်းနည်းလေးပဲမြင်နိုင်တယ်။သူကလူတွေကိုကြည့်တဲ့အခါလူတွေဟာတက်ပင်လိုပြောင်းပြန်သွားနေကြတာကိုကျွန်ုပ်မြင်ရပါတယ်လို့ရှောက်ဆိုလိုက်တယ်။ယေရှုကနောက်တဖန်သူ့ရဲ့မျက်စိအပေါ်မှာလက်တော်ကိုတင်ပြီးကြည့်စေတော်မူတဲ့အခါမှာသူဟာရှင်းလင်းစွာနဲ့ပဲမျက်စိမြင်သွားနိုင်ခဲ့ပါတယ်။ယုတ်ပုံ59ခရစ်တော်သည်ဖျားသားဖြစ်ကြောင်းပေတရုကဝန်ခံပြောဆိုခြင်းသခင်ယေရှုဟာအမှန်ပဲဖျားသခင်စီကလာသလားဖျားသခင်ကသူ့ကိုဒီလောကကိုဆေလွတ်သလားဆိုတာကိုတပည့်တော်များကအဲ့ဒီချက်တွေပေါ်မှာသူ့ကိုယုံကြည်ဖို့ခက်ခဲနေကြပါတယ်အချို့ကသူ့ကိုကြီးမြတ်တဲ့ prophet တူအနေနဲ့ပဲလက်ခံကြတယ်ဒီနေ့မှာယေရှုကသူ့တပည့်တော်တို့ကိုမေးတာကတော့လူများတို့ဟာငါ့ကိုဘယ်သူဖြစ်တယ်လို့ပြောဆိုကြတယ်လေလို့မေးပါတယ်။အဲ့ဒီချိန်မှာဖျားသခင်ကပေတရုကိုတမန်တော်အဖြစ်ဖော်ပြလို့သူဟာရှင်းလင်းစွာနားလည်ပြီးကိုရောဟာခရစ်တော်ဖြစ်တယ်။အသက်ရှင်တော်မူတဲ့ဖျားသခင်ရဲ့သားတော်ဖြစ်တယ်လို့ပေတရုကမှန်ကန်စွာပြောဆိုတဲ့အခါသခင်ယေရှုကသူဟာခရစ်တော်ဖြစ်ကြောင်းကိုဘသူကိုမှမပြောကြဖို့တပည့်တော်တို့ကိုပြညတ်တော်မူလိုက်ပါတယ်။ယုတ်ပုံ58ယေရှုခရစ်တော်သည်ထူးဆန်းသောအစင်းတရံသို့ပြောင်းလဲခြင်းဒီချိန်မှာယေရှုကတပည့်တော်တို့ကိုသူဟာဆင်းရဲဒုက္ခကိုခံစားပြီးအသေးသက်ချင်းခံရမယ်လို့မိန့်တော်မူတယ်။သူတို့ဟာနားမလည်ကြလို့မယုံကြည်ကြဘူး။ယေရှုကလည်းတပည့်တော်3ယောက်ကိုခေါ်ပြီးမြင့်မားတဲ့တောင်ပေါ်ကိုတက်သွားကြတယ်။တောင်ထိပ်ကိုရောက်တဲ့အခါသူတို့ရှေ့မှောက်မှာပဲချက်ချင်းအစင်းတရံပြောင်းလဲသွားတယ်။ထူးခြားတဲ့အစင်းအယောင်နဲ့လင်းထိန်တောက်ပနေတယ်။ယေရှုနဲ့တကွမောရှေနဲ့အေလိယားတို့လည်းထင်ရှားလာကြတယ်။ယေရှုနဲ့တူဆွေးနွေးကြတဲ့အချက်ကတော့ဂျေရုဆလင်မြို့မှာအသေးခံတော်မူမဲ့အကြောင်းကိုပြောဆိုကြတာဖြစ်တယ်။အဲ့ဒီပရောဖက်နှစ်ပါးကတော့မကြာခင်မှာပျောက်ကွယ်သွားကြတယ်။တပည့်တော်3ယောက်တို့ကဒီအဖြစ်ပြက်တွေကိုမြင်တော့ယေရှုဟာအမှန်ပဲဖျားသားဖြစ်ကြောင်းကိုကောင်းကောင်းယုံကြည်လာကြတယ်။ယုတ်ပုံ59ယေရှုကနတ်ဆိုးဆွဲသောသူငယ်ကိုပျောက်ကင်းစေခြင်းဒီယုတ်ပုံမှာလူတဦးကသူ့သားကိုယေရှုရဲ့တမန်တော်များစီကိုခေါ်ဆောင်နေတာတွေ့မြင်ရပါမယ်။
ဒီသူငယ်ဟာနတ်ဆိုးဆွဲနေတယ်သူဟာအန်သွားခဲကြိတ်ပြီးပိန်လဲပိန်ချောက်နေတယ်တပည့်တော်များကသူငယ်ရဲ့အထဲမှာနတ်ဆိုးကိုကြိုးစားပြီးနှင်ထုတ်ကြပေမဲ့နတ်ဆိုးကမနာခံဘူးထွက်မသွားဘူးအဲဒီနောက်သခင်ယေရှုတောင်းပေါ်ကဆင်းကြွလာတဲ့အခါမှာနတ်ဆိုးတွေကိုနှင်ထုတ်ပေးခဲ့တယ် Yesu Christo to Ure Dalin, Nasugo Nintou Nando to Pite. The King Yeshuga, D. Mugo, Sa Shang Chin, Su Down Chin Pimbe, Nintou Nine, Lo, Tibero Rugo, Mendo Mukevare. Yopon Chauce, Beta Yudi, Bayman or Congo, Bay Sound Chin. Kapiru nao miyo ye bai man no ma, akon khan rui shi ja re. Thuro ka bai te yu go, ten ye se ya ha, bai man no akon go bai da la lo me ja re. Takin ye shu ha, paya takin ye taro amman pi lo, tu ye pa khin ye endo akon go, ma bai saan ten bu lo, piyo lai de. Dabe me takin ye shu go, akon bai saan ba da la lo, me lai ja re akha ma. Takin ye shu ga, thuro me re atayin, bai saan bi bi lo, ဖြေခဲ့တယ်သူဟာထူးဆန်းတဲ့နီးနဲ့ပေးဆောင်ခဲ့တာဖြစ်တယ်သခင်ယေရှုကပေတရုကိုတင်သွားပြီးငါးမျှကိုချလောငါးဤပါဇက်ကိုဖွင့်လျင်ငွေပြားကိုတွေ့ရမည်လို့ပြောတဲ့အခါတကယ်တွေ့ပြီးအခွန်ကိုပေးဆောင်ခိုင်းတဲ့အတိုင်းအခွန်ပေးခဲ့တာဖြစ်ပါတယ်ယုတ်ပုံ66ဖျားသခင်ဤနိုင်ငံတော်၌ ဘယ်သူသည်ကြီးမြတ်ပါအံ့နီဘယ်သူမဆိုအရေးကြီးတဲ့ပုဂ္ဂိုလ်တိတ်ဖြစ်ချင်ကြတယ်တနေ့တော့တပည့်တော်တို့ဟာသခင်ယေရှုကိုအဘယ်သူဟာဖျားသခင်ရဲ့နိုင်ငံတော်မှာတာပြီးကြီးမြတ်ပါအံ့နီလို့မေးလျှောက်ကြပါတယ်ယေရှုကသူငယ်တယောက်ကိုခေါ်တော်မူပြီးတပည့်တော်တို့အလယ်မှာထားတော်မူတယ်တင်းတို့သည်သူငယ်ကဲ့သို့ဖြစ်ရမည်လို့မိန့်တော်မူလိုက်ပါတယ်သူတို့ဟာနှိမ်ချရမယ် သူများထက်ကောင်းမြတ်တယ်လို့ကိုကိုကိုမထင်မှတ်ရဘူးဖျားသခင်ကိုကိုးစားပြီးသူမိမ့်မှထားတဲ့အတိုင်းလုပ်ရမယ်ဖျားသခင်ရဲ့နိုင်ငံတော်မှာကြီးမြတ်တဲ့သူဟာအဲဒီလိုလူတွေဖြစ်ရပါမယ်လို့မိမ့်မှခဲ့ပါတယ်ယုတ်ပုံ66ပျောက်သောသိုးပုံပမာဣဒေလနိုင်ငံမှာသိုးထင်းဟာသိုးများကိုထင်းချောင်းကြပါတယ် သိုးထင်းများဟာသူတို့သိုးများကိုကောင်းကောင်းကြည့်ရှုစောင့်ထင်းကြပါတယ်သိုးတကောင်ပျောက်ခဲ့ရင်သိုးထင်းဟာသိုးစုကိုခြံထားခဲ့ပြီးပျောက်တဲ့သိုးကိုရှာဖွေလေ့ရှိတာကိုတွေ့ရှိရတယ်ပြန်တွေ့တဲ့အခါမှာအလွန်ဝမ်းမြောက်ကြပါတယ်ဖျားသခင်ကလည်းသူ့သားသမီးများပျောက်ဆုံးခြင်းကိုမလိုလားပါဘူးကျွန်ုပ်တို့ဟာသူ့ကိုယုံကြည်ရင်သူ့ရဲ့သားသမီးများဖြစ်ကြတယ် သူဟာကျွန်ုပ်တို့တူဦးစီကိုတိတ်ပြီးချစ်ပါတယ်သူ့ရဲ့သားသမီးတူဦးဦးဟာသူ့စီကနေထွက်သွားခဲ့ရင်တောင်မှသူဟာမတွေ့မချင်းရှာဖွေတတ်ပါတယ်ယုတ်ပုံ63ခွင့်မလွတ်တတ်သောအစေခံတူဦးဤပုံပမာတခင်ယေရှုကဆင်းရဲသောအစေခံတူဦးရဲ့ပုံပြင်ကိုပြောပြပါတယ် သူ့တခင်ရဲ့ပတ်စံကိုချင်းခါပြီးပြန်မဆက်နိုင်ဘူးတခင်ဟာသူ့အတွက်ဝမ်းနည်းမိပါတယ်သူဟာမဆက်နိုင်သေးကြောင်းပြောတဲ့အခါသူ့ကိုခွန့်လွှတ်ခဲ့တယ်အဲ့ဒီအစေခံဟာထွက်သွားပြီးသူ့မိတ်ဆွေကိုတွေ့ရှိခဲ့တယ်သူ့မိတ်ဆွေဟာသူ့စီကငွေနဲ့ချင်းခါခဲ့ပါတယ်အဲ့ဒီသူ့မိတ်ဆွေကိုညှင်းဆဲပြီးငါစီကတင်ချေးထားတဲ့ပတ်စံကိုပြန်ပေးပါလို့ပြောဆိုတယ် ဒါပေမဲ့သူ့မိတ်ဆွေကပြန်မဆက်နိုင်ခဲ့ပါဘူးသူ့အစေခံဟာသူ့မိတ်ဆွေကိုခွင့်မလွှတ်ခဲ့ဘူးအဲ့ဒီကြောင့်ဟာသူ့မိတ်ဆွေကိုထောင်ထဲမှာချထားလိုက်တယ်နောက်တော့အဲ့ဒီအကြောင်းအရာကိုသူ့တခင်ကကြားသွားတယ်သူ့တခင်ဟာသူ့ကြောင့်အပေါ်သိစိတ်ဆိုးသွားတယ်ဘာကြောင့်လဲဆိုရင်သူဟာသူ့မိတ်ဆွေအပေါ်မေတ္တာဂရုဏာမပြတာတဲ့အတွက်ကြောင့်ဖြစ်တယ် တခင်ကသူ့ကြောင့်ကိုလည်းပဲပြန်ပြီးထောင်ချထားလိုက်တယ်ဒီလိုပဲဖျားသခင်ကကျွန်ုပ်တို့ရဲ့ပြစ်ကျွေးများစွာကိုခွင့်လွှတ်ခဲ့ပါတယ်ကျွန်ုပ်တို့ကိုပြစ်မှားတဲ့သူများကိုလည်းပြန်ပြီးခွင့်လွှတ်တတ်ရမယ်လို့သခင်ယေရှုကတွင်တင်ခဲ့ပါတယ်